Hello, everybody. Tirka, PGP နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ PGP Patrol ဆိုတဲ့အကြောင်းလေးရှင်းပြနေပါမယ်PGP Patrol ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ topology လေးတွေမှာကိုယ့်ရဲ့ network တွေမှာဆိုလို့ရှိရင်မတူညီတဲ့ routing protocol တွေ run ထားတယ်အဲ့ဒီ run ထားတဲ့အခါမှာကျွန်တော်တို့ network တစ်ခုကနေတစ်ခုသွားဟို router တွေရတယ် route LAN တွေလောက်ရတယ် online အကြောင်းတွေကိုဆုံးဖြတ်ရတယ်အဲ့ဒီဆုံးဖြတ်တဲ့အခါမှာကျွန်တော်တို့ privilege list တွေပါတယ်ကြည့်ပြီးဆုံးဖြတ်တယ်ပေါ့โอเคအဲ့ဒီမှာကျွန်တော်တို့က BGP နဲ့တွဲထားတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့တခြား protocol ဖြစ်တဲ့ OSP ရဲ့ EIGF RIP စသဖြင့်တစ်ခုပါနိုင်တယ်ပေါ့။ဟောကျွန်တော်တို့ဒီ topology လေးမှာဆိုရင်ကျွန်တော်က R2 နဲ့ R3 ကို BGP AS number 23ရဲ့ထည့်တယ်။ R4 နဲ့ R5 ဒီဘက် network ကို BGP AS number 45ရဲ့ထည့်တယ်။ R1 ကိုတော့ AS number 134ဆိုပြီးထားလိုက်တယ်။ router 134ချိန်ထားတဲ့အတွက်အဲ့ဒီမှာကျွန်တော်တို့က R3 နဲ့ R4 ကကြတော့ BGP မချိန်ဖဲနဲ့ကျွန်တော်တို့ EIGRP run ထားတယ်။အဲ့လို run ထားတဲ့အခါမှာ BGP တွေကရှိတဲ့ route တွေကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ next route တွေရွေးတဲ့အခါမှာသူကသူ့ရဲ့ next route က EIGRP ကမဖြတ်ဖဲနဲ့ကျွန်တော် BGP ကပဲဖြတ်ဖက်သွားတယ်။ route landing လုပ်တဲ့အခါမှာဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာဆို extra နဲ့ internet BGP မှာဆိုကျွန်တော်တို့နှစ်မျိုးရှိတာတော့သိထားရမယ် external နဲ့ internet ဆိုပြီးတော့သိထားရမယ်ကျွန်တော်တို့ဒီမှာ run ထားတာက eBGP run ထားတယ် eBGP run ထားတဲ့အတွက်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ AS number 23နဲ့45ဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တကယ်သွားချင်တာက EIGRP ကသွားချင်တယ်ဒါပေမဲ့ तू ကဘယ်လိုဖြစ်သွားလဲဆိုရင် 23နဲ့45ဖြတ်ရင်134ဘက်ကနေသွားတယ်အဲဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ eBGP က AS number 20ပဲရှိတယ်EIGRP က AS number 90ရှိတယ်ဒါကြောင့်ကျွန်တော်တို့ AD value တွေရှင်းကြည့်လိုက်တဲ့အခါမှာ AD value ငယ်တဲ့ eBGP ကနေပဲ route LAN တွေလှုပ်လှုပ်သွားတယ်ကျွန်တော်တို့အဲ့လိုမျိုးဖြည့်ချင်ဘူးနေရုပ်တွေနည်းနိုင်များနည်းမယ်ပြီးလို့ရှိရင် EIGRP ဒါကကျွန်တော်နမူနာ EIGRP လို့ပြောပြတာ RIP OSP ကကြိုက်တာနဲ့ရေးလို့ရတယ်အဲ့တော့ကျွန်တော်တို့ဒီ R3 ကနေဒီဘက် R2 ကလာတဲ့ router line အကြောင်းနဲ့အကုန်လုံးက router 4 router 5ကိုသွားခြင်းနေဆိုလို့ရှိရင်ဆိုကြပါစို့ AS number 134ကိုသွားမယ်နဲ့ EIGRP ဘက်ကဖြန့်ရင်ကျွန်တော်တို့ BGP backdoor ဆိုပြီးဒီ R3 နဲ့ R4 မှာ backdoor link ကျွန်တော်တို့ဖန်တီးပေးရပါတယ်ဒါကိုကျွန်တော်တို့က BGP backdoor လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ခုနက configure ချပြတာလေးကိုရှင်းပြပါမယ်ဒါကတော့ IP address တွေပေးပြီးပါပါပြီ BGP လည်း run ပြီး run ထားပါတယ်အဲ့တော့ဒီ loopback R2 ရဲ့ loopback ကို BGP IBGP ပေါ့ yes number 23ရဲ့ IBGP ဖြစ်သွားမယ်ဒီ BGP ထဲထည့်မယ် R5 လဲသူ့ရဲ့ loopback ကို BGP ထဲထည့်မှာ R1 လဲသူ့ရဲ့ loopback ကို BGP network ထဲထည့်မယ် okay ပြီးတော့ဒီမှာ R3 နဲ့ကျွန်တော်တို့ R4 မှာဆိုရင် loopback address ရှိတယ် 3.3.3 နဲ့ 4.4.4 ရှိတယ်အဲ့ဒီ okay အဲ့ဒီမှာကျွန်တော်တို့ကဒီ R3 ရဲ့ loopback နဲ့ R4 ရဲ့ loopback နှစ်ခုစလုံးကို EIGRP အပြင်ကျွန်တော်တို့က BGP ထဲကိုနှစ်ခုပေါင်းထည့်ပေးမယ်။ဟုတ်ပြီနော်။ Okay ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ကြောက်ပါစို့ R3 ဆိုလို့ရှိရင်ကျွန်တော်တို့ network ရေးမယ်ဆိုရင် router BGP 23ကျွန်တော်တို့ EIGRP neighbor .1 .23.2 .yes 23ရှိမယ်။ Okay ပြီးရင် remote es 134ဖြစ်တယ်ဒါဒီတော့မရှိနဲ့ပြီးရင်ကျွန်တော် network ဆိုပြီးတော့ www.0.0.0 okay ပြီးရင် router 3ကိုချိန်ရတာပြီးရင်ကျွန်တော် EIGRP ကိုလည်းဒီလိုချိန်ရပေးမယ်။ network 10.1.34.0 network 3.0.0 ကိုဒီလိုချိန်ရမယ်။ဒါက router 3ကိုချိန်ရတယ်။ router 4လည်းကျွန်တော်တို့ router 3ချိန်ရတဲ့ပုံစံအတိုင်းပဲသူ့ရဲ့ loopback ကို BGP ထဲရောထည့်မယ်။ပြီးရင်
ENGRP ပဲထည့်โอเคအဲ့တော့ဒီ R2 R1 R5 ရဲ့လူပတ်တွေကတော့ PGP ထဲမှာရှိရတဲ့အတွက်ပြဿနာမရှိโอเค R3 နဲ့ R4 မှာရှိရတဲ့လူပတ်ကတော့ PGP ထဲလည်းရှိတယ်ကျွန်တော်တို့ ENGRP ထဲလည်းရှိတယ်အဲ့တော့ရှိနေတဲ့အတွက်ကျွန်တော်တို့ R3 နဲ့ R4 ကိုကျွန်တော်တို့ PGP တွေခေါ်ကြည့်မယ် LAN ဤဘက်ဘက်ကသွားလဲဆိုတော့တရားโอเค R3 show ip pgp okay pgp ဒီဘက်ခေါ်ကြည့်အာ okay ကျွန်တော်တို့ r3 ရတဲ့4040နှစ်ဝောက်ရောက်ဖို့ဆိုရင် 10.1. 30.1 ဖြစ်ပါတယ် okay okay ဒီပါနော်10.1. 30.1 ဖြစ်တယ် ပြီးရင် r1 ကိုလည်းကျွန်တော်တို့တစ်ချက်ပြင်ကြည့်မယ်အဓိကတော့ကျွန်တော်တို့ router 1နဲ့2ရဲ့3ရဲ့အဓိကထားကြည့်ပါဦးမယ်UIP PGP okay ဒီမှာလဲ4ရဲ့5ရဲ့ဆိုရင် 40.4 ရသွားမယ်10 2ရဲ့3ရဲ့ဆိုရင်10.1.30.3ရသွားမယ် okay 1ကတော့ပြဿနာမရှိဘူးအဲ့တော့ကျွန်တော်တို့4ကိုပြန်သွားကြည့်မယ်4ကလည်းဘယ်ဘက်ကသွားမလဲ UIP PGP four ကလည်းကျွန်တော်တို့ sorry four ကဒီ router 3ရဲ့ loopback 3ကိုသွားခြင်းရင် 10.1.40.1 ဆိုတာကျွန်တော် router 1ဖြတ်မယ် okay ဟုတ်ကဲ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ EVGP က AS AD value က20ပဲရှိရယ်။20ဆိုတော့ကျွန်တော်တို့သူက AD value ငယ်တဲ့ဘက်ကသွားတာ။ okay ဒီလိုကြီးသွားတယ်။ဘက်ကဖြတ်မယ်။ကျွန်တော်တို့အဲ့လိုမဟုတ်ဘူးဒါပေမဲ့ EIGRP ရှိရယ်။ EIGRP ကပဲ direct ဖြတ်ခြင်း။ကျွန်တော်ကပြောသလိုပဲ button click ရေးပေးရမယ်။โอเคပထမလင်းပြည်တယ်ကျွန်တော်ရှင်းအောင်ဒီဘယ်ဒီများများခေါ်ကြည့်ပါမယ် show ip pgp begin gad gate okay okay ခဏစောင့်ပါ show ip တော့ show ip တော့ခေါ်ကြည့်မယ် show ip တော့ခေါ်ကြည့်မယ် okay ဒါတော့တော့ပို့ရတော့ okay ကျွန်တော်ဒီမှာ show အောင်ပြီးတော့ R3 ကိုခေါ်ကြည့်လိုက်မယ်ကျွန်တော် R4 တော့မပြတော့ဘူးအဓိက R3 နဲ့ R4 ဆိုပြီးမဲ့ရှုပ်သွားအောင်ဆိုတော့ R3 တစ်ခုတည်းပဲကျွန်တော်နမူနာပြမယ်နော် R3 ကဒါကတော့ BGP TV ထဲမှာရှိနေပြဿနာမရှိဘူး okay အဓိကကျွန်တော် EIGRP TV ပဲကြည့်လိုက်မယ် EIGRP 10.1.40.0 10.1.45.0 okay 10.1.45.0 40.0 ဒါသိပြီ okay EIGRP သိတယ်ဒါပေမဲ့ကျွန်တော်တို့ loopback 4.4.4ကျွန်တော်ရှိရ R3 ရဲ့ audit တွေမှာဒီမှာ4.4.4မရှိဘူး R3 ရဲ့ audit တွေမှာ4.4.4ကပါပဲရှိလဲဆိုရင် BGP နောက်မှာပဲရှိရယ်အဲ့တော့ R4 ကကျွန်တော်တို့ကြီးညာထားတာလားမကြီးညာထားတာလားသွားကြည့်လိုက်မယ် show ip protocol okay EIGRP 34 4 နဲ့က loopback ကြီးညာထားတယ် 10 နဲ့ကလည်းကြီးညာထားတယ် okay အဲ့တော့မှကျွန်တော်တို့ R3 ထဲမှာမရှိဘူးဆိုတော့ကဘယ်လိုဖြစ်နေလဲ show ip raw again gde gateway ကြီးပဲဒါလေးကိုကျွန်တော်တို့ copy ပြီးပို့ထားမယ်ရေစုံ R3 ရဲ့ raw ကို copy ပို့ထားမယ်ဒါကြီးဖြတ်လိုက် okay ဒါကြီးကိုလုပ်ရှိထားလိုက်ပဲရှိထားမယ်အ3โอเคအ3ဒါကျွန်တော်တို့ lossy battle link မရေးရသေးရဲ့ကျွန်တော်တို့ network link gateway အဓိက4 outer 4ကျွန်တော်တို့ပေးရပဲသွားလို့ဆိုရင်ပဲ AD value 20 EVGP ဘက်ကထွက်တယ်via 10.1.13.1ဒီဘက်ကထွက်တယ်โอเคကျွန်တော် R4 ကိုလည်းတွားကြည့်လို့ရှိရင် gateway IP route gateway တွေတွားကြည့်ရင် R3 ရဲ့ loopback address 0 ဟာ EIGRP TV ထဲမှာရှိနေမှာမဟုတ်ပါဘူးโอเค show IP route โอเค right show IP route EIGRP ကျွန်တော်ဒါလေးလည်း copy ပို့ထားလိုက်ပါမယ် so
โอเคအဲ့တော့ကျွန်တော်တို့က battle လေးရအောင် battle ဆိုတာတကယ်တမ်းကျတော့ထရီရူ command အရင်ခက်မဟုတ်ပါဘူးကျွန်တော်တို့ဘယ်လိုနေရာပဲရရမလဲဆိုကျွန်တော်တို့ R3 ကဒီ loopback တွေကို ENGR ပြီးတော့ BGP ရောဂျင်ညာထားတဲ့ဒီ network ကိုဒီ link ကနေ ENGR ပြီးတာဖြတ်ချင်ရင် BGP ရဲ့ AS number BGP routing mode ထဲမှာကျွန်တော်တို့သွားပြီးတော့ different network ဂျင်ညာပြလိုက်ရင်ရပါပြီဘလို့ဂျင်ညာပေးမလဲဆိုရင်ကျွန်တော်ခုနကပြောတဲ့ R3 ကဒီတိုင်းလေးဂျင်ညာထားရအောင်เนาะโอเคဘယ်မှာထည့်မလဲဆိုရင်โอเคဒီနောက်မှာထည့်လိုက်မယ်ဒီဒီဟိုကေ network ကျွန်တော် R3 ကိုဂျင်ညာတယ် AS number 23 network ဘယ် network ဂျင်ညာမလဲ backdoor ဆိုတာဒီ router 4 loopback 404.0 mask 255.255.0 โอเคဒီတိုင်းဂျင်ညာအဲ့ဒါဆိုလို့ရှိရင် R3 ဂျင်ညာပြီးရင်ကျွန်တော်တို့ R3 တစ်ဖက်ကဂျင်ညာပြီးရုံနဲ့မရသေးဘူးကျွန်တော်တို့ဘာလို့လောက်ရပြန်ဆိုဟိုဘက် R4 ကလည်းထက်ပြီးဂျင်ညာပြီးရမယ်โอเค R4 ကဘယ်လိုဂျင်ညာမလဲဆိုရင်โอเค R4 ကကျွန်တော် R4 45 10.1.45.45.5 2လေကျွန်တော်တို့ကတစ်ဘက်ကသွားကျင်တာ router 4က3.3.0ကိုကျွန်တော်တို့ backdoor ရေးပေးရမယ်ဒါဒီလိုမျိုးရေးရအောင်ပေါ့ကျွန်တော်နောက်မှာ command လေးပါပါသေးတယ်ဘယ်လိုမျိုးလဲဆိုရင်အားနေ network mask ပြီးရင် bsk do backdoor ဒီမှာလေ bsk do backdoor ဒီတစ်ကြောင်းလေးပဲကျွန်တော်တို့ပို့လာပါတယ်အဲ့တော့ကျွန်တော်သွားကြည့်လိုက်ပါရအောင် router 3 အောင်ပါ router pgp 23 network router 4မှာညာရဲ4.4.0 mask 255.255.0 bsk do backdoor โอเค router 3ပြီးသွားပြီ router โอ้เลเวลดีดาจินตาไปมั้ย router pgp 45 network 3.3.0 mask 255.255.0 โอเคကျွန်တော်တို့ backdoor တင်ရပြီးသွားပြီ backdoor link trail လုပ်ပြီးသွားပြီအဲ့တော့ကျွန်တော်တို့ခုနကတိုင်းပဲ router 3ကို show ip တော့ engrp show ip တော့PGP gate begin gate gateway တွေကျွန်တော်ကြည့်ကြည့်မယ် router 3ကိုပဲအဓိကထားကြည့်မယ် router 4ကြည့်လိုက်လို့ရှိရင်ကျွန်တော်နည်းနည်းရှုပ်သွားလိမ့်မယ်ပြီးအရင်ဆုံး show ip raw begin gate okay ဒါလေးပို့ပြလိုက်မယ် oh sorry ပါလေဆိုကျွန်တော်ဒီမိုဒီလေးထားမယ်โอเคဒီမှာ R3 ဒါနကိုပက်တော်လင့်မရရသေးရင် IP raw gateway โอเคဒီဘက်ကပက်တော်လင့်โอเคချက်ကြည့်လိုက်ပက်တော်လင့်ရေးပြီးသွားတဲ့အခါမှာ gateway တွေက4.4.0 က PGP network ရရှိသေးလားဆိုတော့မရှိတော့ဘူးပဲရောက်ရလဲဆိုရင် EIGRP ဘက်ကသွားပြီကျွန်တော်တို့ 90 EIGRP ဘက်ကသွားပြီ 10.1.34.4 ဖြစ်သွားပြီဒီမှာဆိုရင်ကျွန်တော်တို့ 10.1.34.1 သွားတယ် Okay အဲ့ဒါဆိုဘူးကြည့်ဘူးတေချာသွားအောင်ကျွန်တော်တို့ R3 ရဲ့ EIGRP routing table သွားကြည့်မယ် Okay ဒီမှာဆိုရင်လေ EIGRP routing table
တော့လာပြီလေဆိုရင်440 metric ton 190 AIGRP available 190 10 တော့34တော့4ဒါ R3 ဘက်ကကြည့်โอเค R4 ဘက်ကကြည့်ရောကျွန်တော်တို့ဘယ်လိုဖြစ်မလဲ R4 ဘက်ကကြည့်မယ်ဆိုရင်ရော3နောက်မောင်ရောက်ဖို့ဆိုရင်ကျွန်တော် AIGRP 10.1 တော့34တော့3ကနေပဲသွားမယ်ဒီရင်ကျွန်တော်တို့ R4 သွားကြည့်မယ် show IP တော့ begin JDK okay ဒီမဲ့3.3.0 10.1 တော့34.3 AIGRP domain name ဘက်ကပဲသွားမယ်သူရဲ့ name ရှုပ်ပါဒါနဲ့ပိုသေးချာသွားရင်ကျွန်တော်တို့ trace out လိုက်ကြည့်လို့ရပါတယ် R3 ကနေဘယ်လိုသွားမလဲဆိုရင် R4 ရဲ့4.4.0 နှစ်ဝဖြစ်တဲ့ lookup address 4.4.4 trace out လိုက်ကြည့်ရင်ဘယ်ကနေထွက်မလဲโอเคดอ4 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 4
빈집에 빈 불어 샤 다 저러 빈에서 부비디자 동으로 봐 그리고 비지비디베리 라우디디베 그리고 라우디디베리 거지라루시 두이 라우디디베리 마 베스베디 시디브시 너 저러 라우 예지아비 토폴로지 QMB 예지아비 0 This is our outage here, 10.1.0, 34.4.0.1. Okay, BGP Bedrock ga yang khap paw kuman le ya chaung ni ba. Ko chin ko twa chin ne network wo BGP router mo phe wo win pi lo Bedrock so le chin nya pay yum ma be. Link ta khu phan ni pay yum ma be. A lo chano di ma san la EIGRP ne san ne OSPF RB ISIS chai da ne san lo ya ba de. Adika pre load yin no BGP Bedrock so ra route landing လုပ်တဲ့အခါမှာ ad value ငယ်တဲ့ဘက်ကနေနှိမ့်ချထွက်ခြင်းမူတခြား routing protocol တွေဖြစ်တဲ့ eigrp osp ကစသဖြင့်အဲ့ဒီဘက်က gateway ထွက်ခြင်းနှိမ့်ချထွက်ခြင်းသုံးပေးရတာဖြစ်ပါတယ် okay ဒီနေ့တော့ဒီလောက်ပါပဲ clap for you all